ကျွန်တော်နာမည်ကတော့မောင်ဝီစင်ဦးဖြစ်ပါတယ်ကျွန်တော်ဟာလူနေအိမ်တိုက်ကြီးတွေဟိုတယ်တွေဆေးရုံတွေစက်ရုံတွေစားတဲ့အဆောက်အအုံတွေကိုအများလို့လည်းမြတ်ပုံပေါ်ပေးပြီးပြီးဆောက်ပေးပါတယ်လှပခန့်ရတဲ့အဆောက်အအုံတွေမြင်တဲ့အခါမှာကျွန်တော်စိတ်ထဲမှာဝမ်းသာတည်ငြိမ်ပါတယ်ဒီများတွေဝမ်းသာတယ်လို့ကျွန်တော်လည်းဝမ်းသာမိပါတယ်အင်ဂျင်နီယာဟာစိတ်ထားကောင်းပါမယ်စွဲရှိရပါမယ်ညီည
ပုံစီရှိကြပါတယ်။ကိုဗစ်ရှင်တဲ့အရာတွေကိုလည်းစူးစမ်းမှုတွေနဲ့ဖြစ်နိုင်ပါတယ်။